ေယုထုကိုကြည့်ရှုတဲ့သူအရောက်တိုင်းပေါ်ဖျားသခင်ကောင်းချီးပေးပါစေတော့အာကျွန်တော်တို့ဆာလန်ခုနစက်သုံးအငယ်25ကနေ28ထဲကနေပြီးတော့အာကျွန်တော်တို့ဘဝသင်ခန်းစာတွေကိုယူကြရအောင်အာကျွန်တော်တို့25မှာဘာတွေ့ရတယ်လဲဆိုတော့ဆာလန်စီယာကကိုရောမရပါကောင်းကင်ဘုံမှာအကျွန်ုပ်၌အဘယ်သူရှိပါသနည်းတဲ့ဒီဆာလန်စီယာဟာကောင်းကင်ဘုံရောက်ဖို့ရန်တီချတယ်ဒါပေမဲ့ဖျားမရှိဘူးဆိုရင်သူမပြောတဲ့ပုံပဲအာကောင်းကင်ဘုံမှာသူပြောသလိုပဲဖျားသခင်သာလျှင်မရှိဘူးဆိုရင်ကျွန်တော်တို့ပြင်းစရာကောင်းမယ်အတိတ်မှတပည့်မရှိတဲ့အသက်တာဖြစ်လိမ့်မယ်ဆိုတာကျွန်တော်တို့လည်းခံမှန်းလို့ရပါတယ်တချို့သောသူများဟာဆိုရင်အမေရိကလာချင်ကြတယ်တိုးတက်တဲ့နိုင်ငံတွေကိုသွားချင်ကြတယ်ဘာကြောင့်လဲဆိုတော့အာအဲ့ဒီနိုင်ငံရဲ့ကောင်းကြီးစည်းစိမ်ကိုခံစားချင်လို့ဖြစ်ပါတယ်ဒါပေမဲ့ကောင်းကင်နိုင်ငံကိုတော့သွားချင်တဲ့လို့တအားနေတယ်ဘာကြောင့်လဲဆိုတော့ကကျွန်တော်မိကြီးအရာကဆွဲလန်းလို့ဖြစ်ပါတယ်ကောင်းကင်နိုင်ငံဟာအရန်ကောင်းတယ်ဒါပေမဲ့အာဖယားသခင်မပါဘူးဆိုရင်အတိတ်ပဲမဲ့တယ်နောက်တော့မှသူကဆက်လက်ပြောမှကိုရောကိုလူရှိတယ်နဲ့မြတ်မိကြီးပေါ်မှာအကျွန်ုပ်ဒီအဘယ်အလိုရှိပါသနည်းတဲ့မိကြီးပေါ်မှာဆိုရင်လေဒီဆာလာဇီယာကကိုတော်ကိုပဲအလိုရှိတယ်သူဟာဆိုရင်ဖယားသခင်နဲ့ကျွမ်းဝင်တယ်ဖယားသခင်နဲ့ရင်းနှီးတယ်ဖယားသခင်နဲ့မိတ်တဟာယဖွဲ့ပြီးတော့ဖယားသခင်နဲ့အတူနေတဲ့ဆိုရင်အလွန်တရားပျော်ရွှင်တယ်ကျွန်တော်အသက်တာလည်းအဲ့ဒါလိုဖြစ်တဲ့နယ်အခုဆိုရင်များစွာသောအမေရိကန်ခရီးယာနေမှာတော်လကောင်ဘောရကင်ဖြစ်တဲ့ဆိုတဲ့လူတွေမှာတောင်မှဖယားသခင်နဲ့အတူနေတာမပျော်ပဲနဲ့လောကအရာတွေနဲ့နေရတယ်ဆိုရင်ကျွန်တော်ပျော်ရွှင်တတ်ကြတယ်ရေးစရာမောစရာတွေနောက်ပြီးတော့လောကနဲ့ပတ်သက်တဲ့နိုင်ငံကြီးလူမှုကြီးလူမျိုးကြီးပညာကြီးတိုးတက်ကြီးဟာသတွေအဲ့ဒီဟာတွေမှာကျွန်တော်ပျော်ရွှင်တတ်ကြပါတယ်အဲ့ဒါရင်နားထောင်ရပြောရတဲ့ဆိုရင်နော်အေးရေးမဝတာလည်းမရှိတော့ဘူးအရန်ပဲအာပျော်ရွှင်ကြတဲ့စိတ်ဆိုးတဲ့လူလည်းမရှိဘူးကြာမှန်းလည်းမသိဘူးအိုလှိတ်နေအောင်ကျွန်တော်တို့ရည်တဲ့အချိန်ရှိတယ်လို့နောက်ကျွန်တော်တို့ဂယုတစိုက်နားထောင်တဲ့အချိန်များလည်းရှိတယ်ဒါပေမဲ့ဖယားသခင်နဲ့နှုတ်ကပတ်တော်ဖယားသခင်ကောင်းမြတ်ကြောင်းကျွန်တော်တို့ချစ်တဲ့ကြောင်းကယ်တင်တဲ့ကြောင်းဖယားသခင်ကနေကျွန်တော်တို့ကိုတာဝန်ယူတဲ့အကြောင်းတွေနောက်သူဘလောက်ကျွန်တော်တို့ပေါ်မှာကြီးစိုးကြီးတဲ့အကြောင်းတွေကိုပြောတဲ့အခါကျတော့အိတ်ငိုက်ချင်လာတယ်နောက်ပြီးတော့မှသဘောမပေါက်နိုင်ဘူးစိတ်မဝင်စားဘူးအာနောက်ပြီးတော့မှကျွန်တော်တို့မချားချင်ဘူးနားခါတယ်အဲ့ဒါတွေဟာအရင်ဝမ်းနေစရာကောင်းတယ်မိဘများအနေနဲ့သိပါတယ်သားသမီးမွေးလာတဲ့အခါမှာချစ်ကြတယ်နောက်ပြီးတော့မှကျွန်တော်တို့သားသမီးများအာကိုကျွေးမွေးချင်တယ်စောင့်ရှောက်ချင်တယ်ကိုနဲ့ရင်းနှီးချင်တယ်မိဘနဲ့ကျွန်တော်မျက်စိအောင်ကနေအပြောက်မခံနိုင်ဘူးဒါပေမဲ့သားသမီးတွေကကြီးပြင်းလာတဲ့အခါမှာမိဘကိုကလန်ကစားလှုပ်ပြီးတော့မိဘထံကနေထွက်သွားစကားနာမထောင်အဲ့ဒါလိုဖြစ်တဲ့အခါမှာမိဘတွေယဉ်ကျိုးရပါတယ်အဲ့ဒါလိုပဲဖယားသခင်လည်းကျွန်တော်တို့ကိုချစ်တယ်ကျွန်တော်တို့နဲ့ကျွမ်းဝင်ခြင်းတယ်သွာလာခြင်းတယ်နော်အဲအင်းတို့လိုပဲအင်းတို့ကဆိုရင်ဖယားသခင်နဲ့နှစ်ပေါင်း300တော်လာတဲ့ခါမှာဖယားသခင်ကအရန်တုံနဲ့တွားလာခြင်းတဲ့အတွက်ကြောင့်မြေကြီးပေါ်မှာတောင်မထားတော့မနဲ့ကောင်းကင်တို့ခြီဆောင်သွားသလိုပဲကျွန်တော်တို့ကိုလည်းအလွန်ချစ်တယ်ဒါပေမဲ့ကျွန်တော်တို့ကအရန်စိမ့်တယ်ဖယားနဲ့ပတ်သက်လာရင်ကျွန်တော်တို့အနေကြတယ်ဖယားနဲ့ပတ်သက်လာရင်စိတ်ဆိုးတဲ့အမျက်ဒေါသထွက်လာကြတယ်အကြောင်းမဲ့ဖယားသခင်ကိုကျွန်တော်တို့ယံတွေ့ချင်းကြတယ်ဖယားမကပါဘူးသူရဲ့လူတွေတရားဟောဆရာတွေပူပါအမြင်ကတ်လာကြတဲ့အနာမကတ်ချင်တော့ဘူးအဲ့ဒါဟာအရန်ဝမ်းနေဆရာကောင်းပါတယ်ဖယားသခင်ကကျွန်တော်တို့ကိုကြွေးမွေးတယ်စောင့်ရှောက်တယ်နှကောင်းကြီးပေးတယ်ဒါပေမဲ့သူ့ကိုတော့ကျွန်တော်တို့မလိုချင်ကြဘူးသူ့ကောင်းကြီးကိုပဲလိုချင်ပြီးတော့သူ့ရဲ့စောင့်ရှောက်ခြင်းကိုပဲလိုချင်ပြီးတော့သူ့ကိုယ်တိုင်ကိုတော့ကျွန်တော်တို့ကမလိုချင်တာအရန်ဝမ်းနေဆရာကောင်းပါတယ်မိဘတိုင်းကိုချင်းစာနာတင်တယ်ကိုသားသမီးတွေကဂယုမဆိုင်
อ่ากำลังการสานลบไปรออย่างตุ้ยเลยส่วนมีบ้านมีบ้านลูกการสานแต่เลยเอ็งจะลบไปพยายามจะเข็นก็จะนอรู้กำลังการสานลบเดพยายามจะเข็นก็คู่ลบไปจะนอรู้มายินนิยมมาเก้าไปเนี่ยมาจ้าเช่นโมน้าค้าเลยส่วนพยายามจะเข็นเป็นเล่าวันเนี่ยแต่เลยซาลันเซียลูกไปจะนอรู้พยายามจะเข็นเนี่ยจวนเวนตินเนี่ยพยายามจะเข็นก็ชิดตินเนี่ยพยายามจะเข็นเนี่ยตูนี่เลยส่วนพิโอชเวนตินเนี่ยยี่ซ่าเนี่ยนี่อะไรข้ามาอ่า อย่างวันเมียตะลูเบ้นับรามาเบนยาเมตัวตัวอาดูบ้าเองมาเมตัวตัวป่วยขันยาเองมาเมตัวตัวยีซาชีเรลูเรก้ากูยีซามาปาบุสเวนลูมาส่งตะเกตุจะนรุเลเบนยาเมตัวตัวพยายามจะเข็นมาปาบุสเวนมาพี่ส่งตะเกตุขันซาตินเนเอ็ดโลขันซาไหนเน ถ้าพี่แม่กูบ้าเจ้าเจนโรมาขันสานายนั่นเลยสรอกอ่ะอันนี้น่ะเสียชอบมาอ่ะเจนโรเงินนั่นอัตตาเนี่ยนั่นลงดีเปียจ้าวอ่ะเอ๋ลูกพี่บ้าเลยทีน่าว่าบ้าอุสุโลราเลยอัตตาสุราโกขันดาบ่เนาะนั่นรามานั่นลงสุรานั่นลงเสียงนั่นลงบ้าเว่ดารีโกเจนโรชิลลุนอาจีเรตัวจังไปพี่บ้าเลยเสียงนั่นลงอัลลูสันดาอุเบเจนโรอัลไลเดนั่นกูขันได้อัลลูสันดาอุเบไลเด เอเป้ขันจีนี่ไงตรงเทมาส่วนกูขันดาลูดูละกาวใส่กลูดูละกาวไล่ตะเพียนกามกงดูนายจีนเลจ่าดีพี่อยู่จุ้ยตัวตูดูแกตัวเป็นปกติได้อเมียดอกขันยาตัวตูพิจาร์เดลุพิโอทาวาเร่สโลราโรบาเล่เจนโนรัวกูขันดาลูเวไล่เดใส่กลูดูกูเวไล่เดเบลุไล่ตะเล่เจนโนรัวเองมานี่เนี่ยขามาเอ้ขันยาวดีเตสุเอ็น ทีวีพูดไปรอจีจาร์เลยไปดูมาเสียงมาสู้เนาะตอนนั้นไอ้จีร่าขนาดเลี้ยวไปทิ้งยาร์เลยนักกอมพิวเตอร์ชีมาทายจาร์เลยเจนโนรุตอนนั้นไอ้สุราขนาดเลี้ยวไปนักเรามาโมลเทมาตัวจะพยานเลยเจนโนรุโลกอายาเรโกเต็มไปรอลูเชนจาร์เลยนักมีผู้จ้างเรามาโมลเลสซาเต้าไซน์ในตัวเรามากูขันอาศัยเรโก แต่เป็นปีรออย่างสาชินจาเร่จีโน่เนี่ยจาราเบ่ทำไมสายอ่างลูกขอเรือลูกจุ้ยแม่ลูกชี้เองใส่สู้เรือลูกเดียวมันไม่ชิวนาวดีโลกับพิศรีก็เดียวเนี่ยเดียวเลยสองปีแม่สวยเองอย่างจีจูตีปีรอวันตาตัดเดทวีแม่เอร่าเรียกกูขันดานเนี่ยสิ่งเนี่ยตัวพิศรีตัวแม่ยารีแม่พิบาร์เลยวิ่งเงียบมาจาโรจันโนโรอันนี้จาเร่ตามผู้มาท้าจามู อามามาส่วนเจนโรโกคันดาเนี่ยสิกเทดวิ่งเงินตามผู้ชีเดลุยตามผู้หาส่วนโกคันดามาไม่ชีบุเสกมาเลยไม่ชีบุลุยวิ่งเงินวิ่งเงินมาเป็นตามผู้ชีบาร์เออามาส่วนลิมยาชิจาร์เอเทียวิ่งเงินไม่ชีรอบุส่วนชิชินเบอโคโลปูไอเดียดีมาส่วนแต่ยันเนี่ยเดินมาปกตัวไปรอเจนโรงานพิจัยทุ่มเต็มละอารมณ์ยุ่งยากเอาเนี่ยทำไมเจนโรตามวิกาที่ยาดละ แต่ข้าสายยาตลาดสำหรับไม่ยาไหนบูอารมณ์ไม่วันเนี่ยเสียเก่ามาเลยถ้าเจ้าเจนโรโกขันดาชี้ยาเม่เส้นนั่งลงเนี่ยพยายามเป็นปีทารีรเจ้าชี้ยาเม่อารมณ์สันดาเลยมวยทุกเสียมารู้เม่เนี่ยโกขันดาเลยรู้ชินดาชีตลูเส้นนั่งลงอะไรชี้เดียดทามีเม่ดารีฮาซาลันเสียก็พิโอตลูเบ่เปียตัวมาพิบาร์เลยทามีเม่ ตัวบาปโยต์เลยสรอกอ่ะตัวตัวเลยพยานเขียนดีอาจารย์นั่งลงอีอสวรรค์ตัดดีอาจารย์ว่าสิ่งนี้ข้างซ้ายอ่ะผู้พิจารณ์มุ่งอีลูกโยบาร์เลยเจนโนรุเส้นนั่งลงหาส่วนพยานเขียนเศร้ามามาเบ่เก้ามาเก้ามุ่งในหน้าพิบาร์เลยอ่ะเจนโนรุกูขันดาเลยพยานเขียนจันมาสีมาเบ่จันมาในมาพิบาร์เลยทำไมแม่เลยที่กูขันดาหาส่วนทาวระเนียมาโมบุปกเปียตัดเด็ดด้วยเจ้า เปียตันนี่จ่ายเองอเทก็วิ่งเองถ้วยตัวอะไรนี่จ่ายเองปกเปียตัวมาพิบาร์เลยถ้าเจ้าเจนโนรุปกเปียไม่เอียอัดจั่วโกอายุมาใส่ไปเนี่ยมาปกเปียในเด็กวิ่งเองจั่วโกอายุใส่ใจอ่ะน้ำประมาณเจนโนรุวิ่งเองน่าเสียบเล่าตามผู้ชีตเลยสรออาลงตีได้ไหมสัจจาวลาตะคู่ลงเทตามผู้ชีเดลุตีจ่าบาร์เลยถ้าไม่เจนโนรุวันนี้ได้การอ วิ่งเองก็ลงวัดตามผู้มาท้าเจ้าน้ำประมาณเจนโนรุวิ่งเองหาสุเอ็นบ่เล่าตามผู้ชีตเลยสรอพยายามเข็นนะตัวเอตาโรอัตเตนเนเลเล่าเอาโกตามผู้ท้าบาร์เอ
အဲ့ဒီဥစ္စာကိုကျွန်တော်တို့အာသဘောပေါက်ချင်းမှပေါက်မယ်အာလူတယောက်လူတစ်စိမ့်လူအတွက်မဟုတ်လေအခုချစ်တဲ့မိတ်ဆွေအတွက်ကိုကျွန်တော်တို့အသက်ပေးရမလားသူတီးမဲ့နေရာမှာကျွန်တော်တို့တီးရမလားမတီးရဘူးဒါအဲတကယ်လို့တီးရတယ်ဆိုရင်ကျွန်တော်တို့အတူအသက်ကိုဘယ်လောက်တန်ဖိုးထားတယ်ဆိုတာကျွန်တော်တို့သဘောပေါက်နိုင်တယ်အခုခေတ်မှာကြောက်ကတ်တွေကိုလှူလို့ရတယ်ကြောက်ကတ်တစ်လုံးထဲနဲ့အသက်ရှင်လို့ရတယ်လို့ဆရာဝန်တွေကပြောတယ်ဒါကြောင့်ကျွန်တော်တို့ကြောက်ကတ်တစ်ခုကိုကိုယ့်ရဲ့တငယ်ချင်းကိုပေးလို့ရပေမဲ့လို့လည်းမပေးချင်ကြဘူးเนาะနောက်ပြမကျွန်တော်တို့မျက်လုံးတစ်လုံးထဲနဲ့လည်းအသက်ရှင်လို့ရပါတယ်ဒါပေမဲ့မျက်စိကားနဲ့လို့အတွက်ကိုကျွန်တော်တို့မျက်လုံးကိုမလှူနိုင်ကြဘူးအဲ့ဒါလောက်အောင်ကိုအဲ့လောက်ထိတောင်အောင်ကိုကျွန်တော်တို့အာကိုကိုကိုတန်ဖိုးထားပြီးတော့ပြစ်စင်းမဲ့ကိုခန္ဓာတောင်းမှကျွန်တော်တို့နှမျောကြရဲဆိုရင်ဝိညာဉ်ဆိုပို့ပြီးတော့နှမျောတင်ပါတယ်ကျွန်တော်ရဲ့ဝိညာဉ်ကိုခရစ်တော်ကတော့အာပြစ်စင်းချင်းထဲကနေသူ့ရဲ့အသက်နဲ့လဲပြီးတော့ကယ်တင်ခဲ့ပါတယ်ရွေးနှုတ်ခဲ့ပါတယ်ဒါကြောင့်ကျွန်တော်တို့ဝိညာဉ်သားဆိုအရန်တန်ဖိုးရှိတယ်ဒါကြောင့်မိတ်ဆွေကျွန်တော်တို့ဖရားသခင်ထာနိုင်ပြန်သွားကြရအောင်ပြန်လာကြရအောင်လို့ကျွန်တော်တိုက်တွန်းနှိုးဆော်လိုပါတယ်အာခုဆိုရင်ကျွန်တော်တို့ကအာတိုးခဲ့တော့လမ်းလွဲလျက်ကိုလမ်းတို့အသေးသေးလိုက်သွားကြတယ်လို့ဟိရှာအခန်းကြီး53အငယ်6ထဲမှာပြောသလိုပဲဖြစ်နေကြပါတယ်ဖယားသခင်မပါဘဲနဲ့အသက်ရှင်နိုင်မလို့လို့နဲ့ဖယားခွင့်မပြုတ်ဘဲနဲ့ကျွန်တော်တို့ဒီဘာမဆိုလုံနိုင်မလို့လို့နဲ့ဖြစ်ကြတယ်အမဆိုဖယားသခင်ကကျွန်တော်တို့ကိုတတ်တာလို့ကြည်နေတာအာတို့အစိုးအတွက်ဆိုရင်အရန်ပြမအာခံစားရတယ်ဒါကြောင့်အာချစ်တော်မိတ်ဆွေငယ်ကိုမောင်နှမတို့ဖယားသခင်ထံသို့ပြန်လာကြရအောင်29မှာဆိုရင်ဘာပြောသလဲစာလံအခုကျွန်တော်ပြောနေတာစာလံ93အငယ်29မှာအကယ်စင်စစ်ကိုရိုနဲ့ဝေးဝေးနေတော်သူတို့ဒီပြစ်စီချင်းတို့ရောက်ရကြပါ၏လို့ပြောပါတယ်ကိုယ်တော်နဲ့ကွာ၍မာယွင်တော်သူအပေါင်းတို့ကိုပယ်ရှင်းတော်မူ၏လို့ပြောတယ်။ဖယားသခင်နဲ့ဝေးတယ်ဆိုရင်အာကျွန်တော်တို့အာပြည့်စည်ခြင်းတို့တနည်းတခြားရောက်နေတယ်။ဘလောက်ပဲအာကျွန်တော်တို့ချမ်းသာချမ်းသာဘလောက်ပဲအစဉ်ပြေပြေဘလောက်ပဲအောင်မြင်တယ်လို့ဆိုပေမဲ့လို့ကျွန်တော်တို့ပြည့်စည်ခြင်းတို့သွားနေပါတယ်။ဘဝကိုကျွန်တော်တို့ဘာနဲ့တည်ဆောက်မယ်လို့ထင်ကြတယ်လဲဆိုတော့ငွေကြီးနဲ့ထင်ကြတယ်။ဒါကြောင့်ငွေကိုအရာလိုချင်ကြတယ်ငွေလိုချင်တဲ့အတွက်ကြောင့်ကျွန်တော်တို့အလုတ်လောက်ကြတယ်အလုတ်ကိုနင်းကန်လောက်ကြတယ်ဘလောက်ပဲပင်ပန်းပင်ပန်းလောက်ကြတယ်နာအဲ့ဒါတွေကဘာအတွက်လဲလောကအရာတွေကိုလိုချင်တဲ့အတွက်ကြောင့်ပဲဖြစ်ပါတယ်ဘဝကိုငွေအားဖြင့်တော်လကောင်လောကပစ္စည်းအားဖြင့်တော်လကောင်တီးဆောက်လို့ရမယ်လို့ကျွန်တော်ထင်ကြတယ် Now ဒါပေမဲ့ဘုရားသခင်ကတော့စာလ129ထဲမှာဘယ်လိုပြောထားသလဲဆိုတော့ကဖယားသခင်ဒီအင်ကိုစောက်တော်မုံမုံလင်းစောက်တော်သူတို့ဒီအချီနေစောက်ကြ၏တဲ့အာနောက်ပြမမြို့ကိုဖယားသခင်စောက်တော်မုံမုံလင်းကင်းစောက်တို့ဒီအချီနေစောက်ကြ၏အာနာနဲ့စောစောထိုင်ညက်နေတိတိုင်အောင်အလုတ်ကိုလှုပ်ရဲ့အခါကိုခံရတော်လေအချီနေဖြစ်တယ်လို့ပြောပါတယ်ဒါဒီကျန်ပိုက်ဟာတော်တော်လေးကိုနာမည်ကြီးပါတယ်ဒါပေမဲ့ကျွန်တော်တို့ဘဝအတ္တတာအတွက်ကိုအသုံးမပြုကြဘူးကျွန်တော်တို့ဘလောက်ပဲတည်တည်ဘလောက်ပဲကြာကြာအာဖယားသခင်ကိုမဆောက်စေဘဲနဲ့ကိုယ့်ရဲ့ဘဝနော်ကိုယ့်ရဲ့အိမ်ထောင်ကိုယ့်ရဲ့အသင်းတော်ကိုယ့်ရဲ့မြို့ကိုယ့်ရဲ့ဒိုင်းနိုင်ငံကိုဖယားသခင်မဆောက်စေဘဲနဲ့ကျွန်တော်တို့ငွေအားဖြင့်ဆောက်ချင်းကြတယ်ပညာအားဖြင့်ဆောက်ချင်းကြတယ်အတတ်ပညာဖြင့်တော်လည်းကောင်းဆောက်ချင်းကြတယ်ချစ်ချင်းမေတ္တာနဲ့ဆောက်ချင်းကြတယ်မရပါဘူးဒါတွေဟာလဟသာဖြစ်တယ်ဒါကြောင့်ရေကောင်မောင်တို့မတို့ဖယားသခင်နဲ့ဝေးဝေးနေတယ်ဆိုရင်ငွေဘလောက်ပဲချမ်းသာချမ်းသာပျက်စီးခြင်းတို့သွားရတယ်။နာတဖြည်းဖြည်းနဲ့ပျက်စီးရတယ်။နာဘရမဘလောက်ပဲပညာရှိရှိဖယားသခင်နဲ့ဝေးသွားပြီဆိုရင်ကျွန်တော်တို့ပျက်စီးခြင်းတို့ပဲသွားရပါတယ်။ဒါဆာလန်စီရတော့ဘယ်လိုပြောထားသလဲဆိုတော့ငါ28မှာအကျွန်ုပ်မူကားတဲ့ဖယားသခင်ထံတော်သို့ချဉ်းကပ်၍အကျိုးရှိပါ၏။အမိုးတော်ရှိသမျှတို့ကိုကြားပြောခြင်းအလို့ငါအရှင်သာရဖျား၌ခေါလုံးလေးနေပါ၏တဲ့။ဆာလံစီရတော့ဖျားကိုပဲခေါလုံးတယ်လို့ပြောတယ်။အာကျွန်တော်တို့ဖျားသခင်ကိုပတ်စက်နဲ့ပဲခေါလုံးလို့မရပါဘူး။အသက်တန်နဲ့ခေါလုံးလို့ရတယ်။ဖျားသခင်နဲ့ဤချောင်းကိုဘာနဲ့သိရသလဲဆိုတော့ကဖျားသခင်အချောင်းပြောတယ်ဆိုရင်ဝမ်းသာတယ်။နော်ဒါအပင်တွေဩရီရီလောင်းတဲ့ခါမှာဩစိတ်စိတ်ဆိုးဆိုးလေးနဲ့အာလန်းစမ်းတကယ်တို့ဖယားအကြောင်းပြောတယ်ဆိုရင်စိတ်ရွှင်လန်းတယ်နေမကောင်းတာလည်းနေကောင်းသွားတယ်ဖယားသခင်နဲ့ပတ်သက်လာပြီဆိုရင်
အရာရရောတယ်နောက်အချိန်လဲပေးနိုင်တယ်အင်းငိုက်ချင်းလည်းမရှိဘူးနောက်ပရမအရာဝမ်းမြောက်တယ်ဆိုရင်ဘုရားသခင်နဲ့အတူတော်လာတဲ့လူဖြစ်ပါတယ်ဒါပေမဲ့ဘုရားသခင်အကြောင်းပြောလိုက်တာနဲ့တခါတည်းအင်းငိုက်ချင်းလာတယ်နားခါတယ်ဩနောက်ပရမစိတ်ဆိုးတယ်ဆိုရင်ကျွန်တော်တို့ဘုရားသခင်ကအရန်ဝင်းနေပြီအဲ့ဒါတွေကကျွန်တော်တို့ရဲ့အယောဂါဖြစ်ပါတယ်ဝိညာဉ်ယောဂါဖြစ်ပါတယ်အဲ့လိုမိတ်ဆွေဖြစ်နေတဲ့ဆိုရင်အပြန်ဆုံးဘုရားသခင်ထံသို့ပြန်လာဖို့ရန်တိုက်တွန်းနှိုးပါ노ဆော်ပါရစေဘုရားသခင်မှာဌာနမှာဝေးဝေးသွားရင်ပြည့်စည်ခြင်းတို့သွားနေတယ်နောက်ဆုံးကြတော့ဒီလောကဘဝအသက်ဆုံးသွားတဲ့အခါမှာငရဲထဲသို့ထာဝရဘုရားသခင်နဲ့ခွာသွားမှာဖြစ်ပါတယ်ဒါကြောင့်အချိန်ရှိသေးတယ်မိတ်ဆွေအတက်မထွက်သေးဘူးအထင်းနဲ့ဝိငင်မထွက်သေးတဲ့ကြောင့်ဒီသတင်းစကားကိုမိတ်ဆွေကြားရနားထောင်ရမြင်ရချင်းဖြစ်ပါတယ်ဒါကြောင့်မိတ်ဆွေအမြန်ဆုံးဘုရားသခင်ထံသို့ပြန်လာပါဘယ်လိုပြန်လာမလဲနော်ဒီပြောတဲ့ဥစ္စာတွေနားခါတယ်ဆိုရင်မဟုတ်တော့ဘူးမိတ်ဆွေမှာယောဂအကြီးကျယ်ဖြစ်နေပြီဘုရားသခင်အကြောင်းကောင်းကင်နိုင်ငံအကြောင်းကြားတဲ့အခါမှာမကြားချင်းမို့အိတ်ငိုက်လာတယ်စိတ်ဆိုးတယ်ဆိုရင်မိတ်ဆွေဟာအကြီးကျယ်ယောဂရှိနေပြီအဲ့ဒါကြောင့်မြန်မြန်ဘုရားသခင်ထံသို့ပြန်လာဖို့ရန်တိုက်တွန်းပါရစေနော်ဘယ်သူမှဆိုလူတယောက်ကိုချက်ချင်းမရင်းနှီးနိုင်ပါဘူးနော်နေအတူတူနေဖန်များလာတဲ့အခါမှာရင်းနှီးလာပါတယ်အဲ့လိုပဲဘုရားသခင်နဲ့ရင်းနှီးဖို့ရဆိုရင်အချိန်ရိုးရတယ်ကျန်းစာဖတ်ရတယ်နောက်တော့ဆုတောင်းရတယ်နောက်တော့မှဘုရားလူတွေနဲ့ပေါင်းသင်းဆက်ဆံရတယ်ဘုရားစာတွေကိုဖတ်ရတယ်ဘုရားစကားတွေကိုနားထောင်ရတယ်အဲ့ဒါလို့လုပ်မယ်ဆိုရင်တဖြည်းဖြည်းနဲ့ဘုရားသခင်နဲ့ကျွမ်းဝင်ပြီးတော့အရာသာပြန်တွေ့လာပါလိမ့်မယ်အဲ့ဒါလို့အရာသာတွေ့တယ်ဆိုရင်တွေ့လေလေကောင်းလေလေဖြစ်တယ်ဒါကြောင့်မိတ်ချစ်တော်မိတ်ဆွေကိုဘုရားကိုမဖြစ်စေလိုက်ပါနဲ့ဘုရားသခင်ကိုတီဆောက်ခိုင်းပါပို့ပြီးတော့တော်တယ်ဘုရားသခင်ကကျွန်တော်တို့ကိုဖန်ဆင်းတယ်သူဒီဇိုင်းဆွဲထားတဲ့ဥစ္စာသူဖန်ဆင်းထားတဲ့ကျွန်တော်တို့လူသားတွေကိုသူဘယ်လိုဂိုင်တွေရမလဲဘယ်လိုဦးဆောင်ရမလဲဆိုတာအယားသိတယ်ဘုရားခင်ကတိတ်ကုန်ငင်ချင်နေအထင်မလွဲပါနဲ့စာတနာတော့အဲ့ဒါကိုအထင်လွဲခိုင်းမယ်ဒါကြောင့်စာရန်စကားနာထောင်ပါနဲ့ကိုယ့်ရဲ့စိတ်အလိုဆန္ဒမလိုက်ပါနဲ့ကိုယ်ခန္ဓာအလိုဆန္ဒမလိုက်ပါနဲ့ဝိညာဉ်အလိုလိုက်ပါဘုရားသခင်အလိုကိုရှာပါအဲ့ဒါလို့ဆိုရင်အဲတရက်ထဲနဲ့တော့ကျွန်တော်တို့ချက်ချင်းဖျားမချစ်နိုင်ပြီမလို့လေတနေ့တခြားဖျားသခင်နဲ့ပေါင်းတင်ဆက်ဆံလာတာနဲ့မြင်ရရင်းနေလာပါလိမ့်မယ်ဖျားသခင်ကိုမချောင်ပါနဲ့ဖျားသခင်ကိုအနီးကပေါင်းတင်ဆက်ဆံကြည့်ပါသူ့ကောင်းမြတ်ခြင်းတွေကိုရှာကြည့်ပါဖျားသခင်ကအယားကောင်းတယ်သူ့ကိုခိုးလုံတော်သူတွေကိုမငင်းပေဘူးကောင်းကြီးပေးတယ်အဲ့ဒါကြောင့်ချစ်တော်မိတ်ဆွေအခုခရစ်တော်ကြွအမလာခင်လေးမှာကို့ဘဝကိုပြန်တက်မှတ်ပေးလိုက်ပါဖရာသခင်ကိုပုံအပ်လိုက်ပါเนาะကားသမားကားမောင်းတက်တဲ့လူကားမောင်းသွားရင်အထိခိုက်မရှိဘဲနဲ့လူရခရီးရောက်တယ်လို့ပဲဖရာသခင်နဲ့ကကို့ရဲ့တက်တာကိုမောင်းလိုက်တဲ့ဆိုရင်လူရခရီးရောက်လိမ့်မယ်ဖရာသခင်ဘုန်းတော်လည်းထင်ရှားမယ်အသက်တာလည်းမင်္ဂလာရှိပြီးတော့ကောင်းခြင်းမင်္ဂလာဖြာဖြာနဲ့ပြည့်စုံမှာဖြစ်ပါတယ်ဘယ်လိုလုပ်မလဲဆိုတာတော့သူပဲသိတယ်ဒါကြောင့်မိတ်ဆွေကျွန်တော်အသက်တာမှာလည်းအဲ့ဒါလိုပဲဖြစ်ပါတယ်ဖရာသခင်ကျွန်တော်များများများမှုဆောင်လေးလေးဖရာသခင်နဲ့ချင်းကပ်လေးလေးအရာသာတွေ့လေးလေးကောင်းလေးလေးဖြစ်တယ်လို့မိတ်ဆွေအသက်တာမှာလည်းအဲ့ဒါလိုဖြစ်စေချင်ပါတယ်ရောက်တိုင်းဘောနိုင်ဖရာသခင်အသက်တာကောင်းကြီးပေးပါစေ